အလုံးမဲမင်္ဂလာပါဒီနေ့ဖတ်ပြပေးမယ့်အကြောင်းအရာလေးကတော့အပိချင်နေရာမှာဆိုတာဘာလဲဆိုရင်အကြောင်းအရာလေးပဲဖြစ်ပါတယ်တင်ရည်အတွက်လူခွင့်ရေမူပေါင်းတွေကိုအတုံးချရတဲ့နေရာမှာခွဲခြားဆက်ဆံမှုရှိစေပဲလူတိုင်းအတွက်ရေးသွေးပြမိတဲ့အခမဲ့ပညာရေးကိုပေးနိုင်ရေးဆိုတဲ့အပိုင်းနဲ့ပုဂ္ဂလိကကျောင်းတွေရွေးချယ်ခွင့်တည်ထောင်ဝင်တော့မှာ လွတ်လပ်မှုရှိစေရဟာနိုင်ငံတစ်ခုရဲ့ပညာရေးဆိုင်ရာအစိုးရတာဝန်ဝတရားတွေအကြောင်းမှာမကြာခဏတွေ့ရှိရတဲ့အခက်အခဲတွေတင်းမာမှုတွေဖြစ်ပါတယ်ဒီအခက်အခဲတွေတင်းမာမှုတွေဟာတင်ရည်ဆိုင်ရာဆွေးနွေးမှုတွေတိုင်းမှာမကြာခဏဖြစ်ပေါ်လေရှိပါတယ်အထူးသဖြင့်တင်ရည်ဆိုင်ရာအခွင့်အလမ်းများဖြည့်ဆည်းပေးခြင်းကာကွယ်ပေးခြင်းအလေးထားဆောင်ရွက်ပေးခြင်းဆိုင်ရာများနဲ့ ပညာရေးကဏ္ဍကိုပုဂ္ဂလိကပိုင်ပြုလုပ်ခြင်းတင်ညာရေးကိုစီးပွားပြီးအသုံးချခြင်းဆိုင်ရာများမှာစင်ခေါ်မှုတွေဆွေးနွေးရင်းခေါ်မှုတွေအငြင်းပွားမှုတွေဖြစ်လို့ရှိပါတယ်အပိချင်နီယာမှာကတော့အဲ့ဒီတင်းမာမှုတွေကိုဖြေရှင်းနိုင်ဖို့ဖြေလျှော့နိုင်ဖို့နည်းလမ်းတစ်ခုအနေနဲ့ပြည်နယ်အစိုးရတွေကိုအကူအညီပေးနိုင်ရေးဆိုင်ရာလမ်းညွှန်ချက်တွေပဲဖြစ်ပါတယ်အပိချင်နီယာမှာဟာအစိုးရတွေပညာရေ
တွေနဲ့ပြည်ရေးဆိုင်ရာပြည်နယ်အစိုးရတွေအတွက်လုပ်ငန်းတာဝန်တွေတာဝန်ဝတ္တရားတွေကိုတည်တည်ချာချာတည်တည်ပပရည်ညွှန်းပေးထားတဲ့အားထားဝေယာနေရာမာတွေပါ။အဲ့ဒီနေရာမာတွေမှာပြည်ရေးဆိုင်ရာအခွင့်အရေးများကိုလေးစားရင်ကာကွယ်ရင်ဖြည့်ဆည်းပေးရင်အတွက်ခိုင်မာတဲ့ရည်ညွှန်းချက်တွေပါဝင်ပါတယ်အပိချင်းနီယာမာရီဟာပညာရေးကဏ္ဍကိုမြင့်တင်မှုစ조사နေကြတဲ့နိုင်ငံများနဲ့အဖွဲ့အစည်းများအတွက်လေးစားလိုက်နာရမယ်တကယ့်ကိုတမှုရှိတဲ့ခိုင်မာတဲ့ရည်ညွှန်းချက်တွေနီယာမာရီပဲဖြစ်ပါတယ်။အပိချင်းနီယာမာဒီစီကိုတော့ https://www.apichinprinciples.org/ ဝင်ရောက်လေ့လာနိုင်ပါတယ်။မြန်မာဘာသာနဲ့ဆိုရင်တော့ကွန်ပျူတာတက္ကသိုလ်မှုရယာယီတက္ကသိုလ်ကောင်စီပညာရေးကော်မတီမှအပိုင်းလိုက်မြန်မာလိုစီလျော်အောင်ဘာသာပြန်ဆိုရေးသားပြီးစီစဉ်ထုတ်ဝေလျက်ရှိပါတယ်။ link တွေကိုလည်း description မှာထည့်ပေးထားပါမယ်။ဝင်ရောက်ဖတ်ရှုလေ့လာဖို့အတွက်လည်းဖိတ်ခေါ်လိုက်ရပါတယ်။ကျေးဇူးတင်ပါတယ်။